is Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar Spring Revolution. Radio NUG is transmitting from shortwave 16 meter 17.79 megahertz at 8:30 a.m. and 25 meter 11.94 megahertz at 8:30 p.m. Myanmar Standard Time.มิงลาลาชิงมิวต้านิวเยอโซยาเยอตันเลือดฐานะวิดีโอเอ็นยูจีโอมันดับไปชนายกวยมาไลน์ดูสถานมีดาสักคนเดียดตมาคงกูมากาฮัสเนยาบันชนายกวยมาไลน์ดูมัสนามีดาสักเดียดตมากูลีมากาฮัสตัวมาได้ใหญ่แพงอยู่น่าเสียนายมาบิชิงมิงลาอปองเนยกีซินจาบาซอคูเชนอซาบีวิดีโอเอ็นยูจีซีซันเอโกได้ใหญ่อตันเนยบินမြန်မာနိုင်ငံသူနိုင်ငံသားအပေါင်းတဘာဝဘေးစစ်အာဏာရှင်ဘေးတို့ကနေကင်းဝေးပြီးကိုယ်စိတ်နှစ်ပါးအေးချမ်းလုံခြုံကြပါစေလို့ Radio NUG ကဥစွာပထမနှုတ်ခွန်းဆက်တာအပားတယ်ဒီကနေ့2024ခုနှစ်မလ12ရက်နေ့ Radio NUG ညပိုင်းစီစဉ်တွေကိုတင်ဆက်ပြီးတော့မှာမို့ခုပထမဆုံး Radio NUG စီးရီးသတင်းကောက်နှုတ်ချက်ကိုစောဒဲလူနေကတင်ပြပေးမှာဖြစ်ပါတယ်ရှင်မင်္ဂလာပါခင်ဗျာခုချိန်ရစားပြီး2024ခုနှစ်မတ်လ12ရက်နေ့ညပိုင်းမှာတင်ပြပေးမယ့် Radio NUG စီးရီးသတင်းများကိုဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်ခင်ဗျာကျွန်တော်စောတဲလူနေပါပထမအဆုံးအနေနဲ့စစ်ကြောင်းထိုးလာတဲ့ရန်သူတပ်ကိုတိုက်ခိုက်ချိန်မုံနိုင်ခဲ့တဲ့သတင်းကိုတင်ပြပေးသွားမှာဖြစ်ပါတယ်အမျိုးသားညီညွတ်ရေးဆိုရာကာကွယ်ရေးဝန်ကြီးဌာနပြည်သူ့ကာကွယ်ရေးတပ်မတော် PDF စစ်ရုံးချုပ်ဤတိုက်ပွဲသတင်းထုတ်ပြန်ချက်အရသခိုင်းတိုင်းကလေးခရိုင်ကလေးမြို့နယ်စကန်းကြီးရွာပြူစောတိရွာမှာကန်တရာရွာသို့စစ်ကြောင်းထိုးလာသောရန်သူတပ်နှင့်ပြူစောတိပူးပေါင်းစစ်ကြောင်းကို2024ခုနှစ်မတ်လ10ရက်နေ့နေ့လယ်7:43မိနစ်မှာညနေ6:00အထိအမှတ်1စစ်ဒေသကုတ်ကဲမှုဖြင့်ပြည်သူ့ကာကွယ်ရေးတပ်မတော် PDF စကိုင်းတိုင်းအထူးလှူရှာတပ်ရင်းကစကိုင်းတိုင်းအထူးလှူရှာတပ်ရင်း6အထူးလှူရှာတပ်ရင်းနှင့်ကလေးခရိုင်အထူးလှူရှာတပ်ဖွဲ့ကလေးခရိုင်တပ်ရင်း4ကလေးခရိုင်တပ်ရင်း2ကလေးခရိုင်တပ်ရင်း5ကလေးခရိုင်တပ်ရင်း6ကလေးခရိုင်ဒရုန်းတပ်ဖွဲ့ RKDF HNB S2UG EFDF TCDF တောင်းသွေးရစာ GRF ကလေးမြို့နယ်ပကပပူပေါင်းတပ်ဖွဲ့များကတိုက်ခိုက်ချိန်မုံခဲ့ပါတယ်တိုက်ပွဲအတွင်းရန်သူတပ်သား2ဦးထပ်မင်းနဲ့တိုက်ဆုံခဲ့ပြီးအများအပြားထိခိုက်ဒဏ်ရာရရှိခဲ့ပါတယ်အဆိုပါတိုက်ပွဲမှာရန်သူတပ်ထံမှတနက်မျိုးစုံ29လက်နဲ့ခဲယံအများအပြားသိမ်းပိုက်ရရှိခဲ့ပြီးပြည်သူ့ကာကွယ်ရေးရဲဘော်6ဦးထိခိုက်ဒဏ်ရာများရရှိခဲ့ကြောင်းအသိပေးထုတ်ပြန်လာပါတယ်ခင်ဗျာဆက်လက်တင်ပြပေးမှာကတော့ရန်ပြဲမြို့ကိုအလုံးစုံသိမ်းပိုက်နိုင်ခဲ့ပြီလို့ရခိုင်တပ်မတော်အသိပေးလိုက်တဲ့သတင်းပဲဖြစ်ပါတယ်။ရခိုင်ပြည်နယ်ရန်ပြဲမြို့ကိုအပိသက်သိမ်းယူနိုင်ခဲ့ပြီလို့ရခိုင်တပ်မတော် AA ကမတ်လ17ရက်နေ့ညမှာအသိပေးထုတ်ပြန်လာတာဖြစ်ပါတယ်။ရန်ပြဲမြို့ထဲမှာနောက်ဆုံးကြန့်ရှိတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေအားလုံးကိုမတ်လ17ရက်နေ့မိုးလွယ်တနာရီ15မိနစ်အချိန်မှာတယောက်မကျန်ရှင်းလင်းနိုင်ခဲ့တာကြောင့်ရန်ပြဲမြို့ဟာရခိုင်တပ်တော်ကအပိသက်သိမ်းယူလိုက်တဲ့မြို့တစ်မြို့ဖြစ်လာခဲ့တာလို့ဆိုထားပါတယ်။ရန်ပြဲမြို့ဟာရန်ပြဲကျွန်းပေါ်မှာရှိတဲ့မြို့တစ်မြို့ဖြစ်ပြီးပလောဝဒေသနဲ့ရခိုင်စစ်စင်ရေးစတင်ပြီးတလကျော်အကြာ2023ခုနှစ်ဒီဇင်ဘာလ18ရက်နေ့မှာစတင်ထိုးစစ်ဆင်တိုက်ခိုက်ခဲ့တာလို့အသိပေးထားပါတယ်။ရန်ပြဲမြို့အောင်ချမ်းသာစီတီတိုက်ပွဲကစတင်ခဲ့ပြီး3လတာနီးပါး85ရက်ကြာတိုက်ခိုက်ခဲ့ရပြီးနောက်မြို့တွင်းတိုက်ပွဲတွေလည်းဖြစ်ခဲ့တယ်လို့သိရှိရပါတယ်။ရန်သူစစ်ကောင်စီဘက်ကလည်းကြီးရေလေပူးပေါင်းတိုက်ခိုက်မှုလေကြောင်းကနေနေစဉ်ရက်ဆက်ဘုံကျဲတိုက်ခိုက်မှုတွေကိုနေတိုင်းနေပါပြုလုပ်ခဲ့ပေမဲ့ရခိုင်တပ်တော်ရဲ့ဗျူဟာမြောက်ထိုးစစ်အောင်မှာလက်မြောက်အရှုံးပေးခဲ့ရတာဖြစ်တယ်လို့သိရှိရပါတယ်။စစ်ကောင်စီအနေနဲ့ကြည်ရည်လေးခုခံစေထိုးစစ်တွေနဲ့ရန်ပြဲမြို့မကြစေရခုခံကာကွယ်ခဲ့ပေမဲ့ရခိုင်တပ်တော်ရဲ့ကြမ်းကြမ်းခံတိုက်ပွဲဝင်နိုင်မှုအတက်အဆုတ်မှန်ကန်မှုရသမျှခွင့်ရေးကိုအမိရအောင်ချနိုင်မှုတို့ကြောင့်စစ်ကောင်စီရဲ့ထိုးစစ်ချိုးပေါက်ခဲ့ပြီးနောက်ဆုံးမှာရခိုင်တပ်တော်ရဲ့အပြတ်အသတ်ချိန်မုံခြင်းကိုခံလိုက်ရတာလို့စည်ရည်လေးလာသူတွေကပြောကြားခဲ့ပါတယ်။ရန်ပြဲကျွန်းတိုက်ပွဲကာလအတွင်းတတိပြောင်မြောက်စွာတိုက်ပွဲဝင်ခဲ့ကြတဲ့အရခစစ်တီတော်တွေကိုလေးနက်စွာဂုံပြုမှတ်တမ်းတင်တယ်လို့ရခိုင်တပ်တော်ကအသိပေးထားပြီးကစင်ကလျာထွက်ပြေးနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုလည်းလိုက်လံဖမ်းဆီးနေတယ်လို့ရခိုင်တပ်တော်ကအသိပေးထုတ်ပြန်လာပါတယ်။သုံးလနေပါတိုက်ပွဲအပြင်စစ်ကောင်စီဘက်ကထောင်ထားတဲ့စွလွန်မိုင်းနေမိုင်းတိုက်မိုင်းအနေနဲ့ကင်းစည်ရေးအတွက်မိုင်းရှင်းလင်းရေးအစီအစဉ်တွေပြုလုပ်ရောမှာဖြစ်တဲ့ကြောင့်ဒေသခံပြည်သူတွေအနေနဲ့မိမိတို့နေအိမ်တွေကိုချက်ချင်းဝင်ရောက်တာတွေမပြုလုပ်ကြဘူးလဲရခိုင်တပ်မတော်ကမေတ္တာရက်ခံထားပါတယ်ခင်ဗျာ။ဖားကန်ကတိုင်းတော်စစ်စခန်းကို KIA နဲ့မဟာမိတ်တပ်များတင်ပိုက်လိုက်တဲ့တဲ့ရင်ကိုဆက်လက်တင်ပြပေးသွားပါဦးမယ်။ကချင်ပြည်နယ်ဖားကန်မြို့နယ်ထဲမှာရှိတဲ့ကတိုင်းတော်စစ်ကောင်စီတပ်စခန်းကို KIA ဦးဆောင်တဲ့မဟာမိတ်တပ်တွေတင်ပိုက်လိုက်တယ်လို့ဒေသတွင်းအရေးမြစ်တွေကတစင်သိရှိရပါတယ်။ဖားကန်ဒေသမှာရှိတဲ့အဆိုပါကတိုင်းတော်စစ်ကောင်စီစခန်းကို KIA နဲ့မဟာမိတ်ဦးပေါင်းတပ်ဖွဲ့တွေကမတ်လ17ရက်နေ့ည9:00ချိန်မှာဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပြီးညနေ6:00ချိန်မှာအဆိုပါတပ်စခန်းကိုအပီးတိုင်တင်ပိုက်ရရှိခဲ့တာလို့ဆိုထားပါတယ်။
กระต่ายนองสิ่งของสีสกันฮะกินยาเย็นในบุบองเด็ดด้วยตามมาการสิ่งของสีสกันก็ได้ใครเต็มใบใช่ไหมและในจีพีกูเบราสกุมยาเปปูราบิโลเคเรแต่สกันทุกคู่พี่เดลุเลติชิอาบาร์เรตามมาการสิ่งของสีสกันก็รอกินยาเย็นในบุบองเด็ดดีกาแมชลากูยานิยาใบมาซาดินได้ใครเคราพี่บีแมชลาเซยานิมาเต็มใบนั่งเคราพี่ปาร์เรตามมาการสิ่งของสีสกันก็ได้ใครเต็มใบใช่ไหมข้ามายาติดติดกูได้กาได้ยังมือดูดีอาปูมือจีตาไปทงอุซาวเนพวยฮะกระต่ายนองสกันก็สกวาดาเรลุติชิอาบาร์เรกระต่ายนองสกังก์ได้ใครใช่มารอข้ามายาติดติดกูได้กาได้ยังมือดูดีอาปูมือจีตาไปทงบ่าวเองสิ่งของสีตาพวยเหมือนคนนั้นเสียใจส่งแก่เรลุสิ่งที่ตื่นอีมีดีกาเปียจ้าเก็บบาร์เรกระต่ายนองสกังก์สิ่งของสีตาฮาเลกางอาจีเนใส่หนองแบกูทำแม่สกวาเกียมาสูบายินนังกูกินยังอุซาวเนปูวังตาพวยดีกาจ้าพี่ได้ใครเคเรด้วยการีพี่ซีบีสตารีเตยส่งกาและนักเคยันรีเล่ติงเซียชิเกเรลุติชิอาบาร์เรและชิมากระเช้นบีเนไลซาเดต้าอันนี้ได้เวอร์รีเซลเลปียนทันในเซพิจาวติชิอาบาร์เรขมยาสลัดเดียบยาบีมาการ์โรมยาวริมยูเนชีพลูสิกองซีเตสกังกูกินยันดอลลาร์เยพวยกาติงไปไล่เดตเรมเอพิบาร์เรกินบีเนมยาวริมยูเนมาชีสิกองซีเยพลูเตสกังกูกินยันดอลลาร์เยบวงพวยดีกาแมชลาสเตียนิยันดีไปมาได้ใครติงไปไหนเกเรลูซีเยตเรมยิมยูดีกาเปียจากเกบาร์เรစစ်ကောင်စီကတုံးစံငါးနှစ်နေပါတိမ့်ပိုက်တက်ဆွဲထားတဲ့အဆိုပါဘလူးစကန်ကို KNL ဥဆောင်တဲ့ဒေါ်လာရေးဘဝအဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ခဲ့တာဖြစ်ပါတယ်အဆိုပါဘလူးစကန်မှာစစ်ကောင်စီတပ်ဖွဲ့ဝင်များအနေငယ်သာရှိတာကြောင့်ပြည်သူ့စစ်အဖွဲ့တွေနဲ့အတူတက်ဆွဲနေကြတာကြောင့်စကန်သိမ်းတိုက်ပွဲဟာ9မိနစ်ခန့်သာကြာခဲ့တယ်လို့လည်းသိရှိရပါတယ်ဘလူးစကန်ကိုလက်လွတ်ဆုံးရှုံးလိုက်ရတဲ့ချက်ဖတ်စစ်ကောင်စီဟာမတ်လ17ရက်နေ့ညပိုင်းမှာမြောက်ရီမြို့နယ်အတွင်းလေကြောင်းတိုက်ခိုက်မှုများလက်နက်ကြီးပစ်ခတ်မှုများလုံဆောင်ခဲ့ရမှာထိုင်းမြန်မာနယ်စပ်မဲဆောက်ဘက်ကပင်ပောက်ကွဲတံတွေကြားနေတယ်လို့စစ်ပေးဆောင်မြန်မာတွေကပြောကြားခဲ့ပါတယ်ကရင်ဒေါ်လာရေးပူပေါင်းတက်တွေဟာပြီးခဲ့တဲ့ရက်ပိုင်းကပဲမြောက်ရီမြို့အနီးကသင်္ကန်းကြီးနောင်မှာရှိတဲ့စစ်ကောင်စီရဲ့ခမာရ399နဲ့396တရင်တွေကိုသိမ်းပိုက်ထားပြီးကြံနေတဲ့တရင်ချို့ကိုလည်းဆက်လက်ထိုးစစ်ဆင်နေတယ်လို့စစ်ရေးသတင်းအရင်းမြစ်တွေကတစင်သိရှိရပါတယ်။ကရင်ပြည်နယ်တွေကစစ်ကောင်စီစခန်းတွေအခုလိုအထိနာနေတာဟာ BGF လို့ခေါ်တဲ့နေကြောင်းဆောင်တက်တွေကစစ်တပ်လက်အောက်ကနေခွဲထွက်သွားတာကြောင့်အထိနာနေတာလို့လည်း၎င်းတို့ကမှတ်ချက်ပြုထားပါတယ်။ကင်းပြည်နယ်အတွင်းမှာစစ်ရေးရအထင်အားပြီးတရင်းနဲ့အသိမ်းခံနေရတဲ့ဂျန်ဖန်စစ်ကောင်စီကလေကြောင်းတိုက်ခိုက်မှုတွေပြုလုပ်လာတဲ့အတွက်တောင်ရင်မြေကန်တရှောင်းနဲ့နယ်စပ်ဒေသမှာနေထိုင်သူတွေဟာထိုင်းဘက်ချမ်းကိုပြောင်းရွှေ့လာသူတွေလည်းရှိကြောင်းသိရှိရပါတယ်ခင်ဗျာ။မောင်နှံနယ်ကြားဆောင်စခန်းမှာရဲတပ်ဖွဲ့ဝင်များဘင်္ဂလားဒေ့ရှ်နိုင်ငံဘက်ထွက်ပြေးသွားတဲ့တဲ့တင်ကိုဆက်လက်တင်ပြပေးသွားပါဦးမယ်။ရခိုင်ပြည်နယ်မောင်တော်မြို့နယ်မှာရှိတဲ့နေကြားဆောင်ရဲစခန်းကရဲတပ်ဖွဲ့ဝင်29ဦးဟာဘင်္ဂလားဒေ့ရှ်နိုင်ငံထဲသို့ထွက်ပြေးဝင်ရောက်လာတယ်လို့ဘင်္ဂလားဒေ့ရှ်ဘက်ကသတင်းတွေအရသိရှိရပါတယ်။မောင်တော်မြို့နယ်အောင်သာပြည်နယ်ကြားဆောင်ရဲစခန်းကရဲတပ်ဖွဲ့29ဦးဟာလက်နက်တွေနဲ့အတူမတ်လ17ရက်နေ့မှာဘင်္ဂလားဒေ့ရှ်နိုင်ငံထဲပြေးဝင်လာတာကြောင့်လက်နက်တွေကိုဘင်္ဂလားဒေ့ရှ်အာဏာပိုင်တွေကသိမ်းဆည်းလိုက်တယ်လို့ဆိုထားပါတယ်။မြန်မာစစ်ကောင်စီတပ်ဖွဲ့ဝင်29ဦးဘင်္ဂလားဒေ့ရှ်နိုင်ငံထဲထွက်ပြေးလာတယ်လို့ဘင်္ဂလားဒေ့ရှ်နယ်ကြားဆောင်တပ်ဖွဲ့ကပြောရေးဆိုခွင့်ရှိသူကလည်းမတ်လ17ရက်နေ့မိုးလဲ2နာရီခွဲခန့်မှာအတည်ပြုထားပါတယ်။မောင်တော်မြို့မြောက်ဘက်မှာရှိတဲ့အောင်သာပြည်နယ်ကြားဆောင်စခန်းကနေစခန်းဆွန့်ခွာလာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ရခိုင်တပ်မတော်တို့မတ်လ10ရက်နေ့ညနေ4နာရီခန့်ကတိုက်ပွဲများဖြစ်ခဲ့ပြီးရခိုင်တပ်တော်ရဲ့ဝိုင်းရုံးပိတ်ဆို့ဖျက်တောက်ထားမှုတွေကြောင့်မတ်လ17ရက်နေ့မှာလည်းတိုက်ပွဲပြင်းထန်ခဲ့တယ်လို့သိရှိရပါတယ်။အဆိုပါစစ်ကြောင်းတွေကိုရခိုင်တပ်တော်ကလိုက်လံချေမှုတိုက်ခိုက်ခဲ့တာကြောင့်စခန်းဆွန့်ခွာလာတဲ့နေကြောင်းဆောင်တပ်ဖွဲ့ဝင်တွေဘင်္ဂလားဒေ့ရှ်နိုင်ငံအတွင်းခိုးဝင်ဖျက်ချော်ထွက်ပြေးသွားခဲ့ကြတယ်လို့ရခိုင်တပ်တော်အေအေကပြောကြားခဲ့ပါတယ်။အခုချိန်ထိဘင်္ဂလားဒေ့ရှ်နိုင်ငံအတွင်းသို့ထွက်ပြေးသွားတာကြောင့်လွတ်မြောက်နေတဲ့နေကြောင်းဆောင်စစ်ကောင်စီတပ်ဖွဲ့ဝင်ရာကျော်ထိရှိနိုင်တယ်လို့လည်းအသိပေးထားပါတယ်။ဒါ့အပြင်ရသေးတော်မျိုးနဲ့အခြေဆိုင်တရင်ဌာနချုပ်တွေကိုလည်းရခိုင်တပ်တော်အနေနဲ့မတ်လ10ရက်နေ့ည9နာရီခန့်ကစပြီးထိုးစစ်အချိန်မြင့်လာသလိုရခိုင်ရဲများကထိုးစစ်ဆင်နေတဲ့နေရာချို့မှာလည်းပုံမှန်ထိုးစစ်တွေဆက်လက်လှုပ်ဆောင်နေတယ်လို့ရခိုင်တပ်မတော်သတင်းနဲ့ပြန်ကြားရေးကထုတ်ပြန်လာပါတယ်ခင်ဗျာ။အခုတင်ပြခဲ့တဲ့စီးရီးသတင်းတွေကိုတော့ Radio Energy သတင်းတော့ကိုခန့်မှပေးပို့ထားတာပဲဖြစ်ပါတယ်။วิดีโอเอ็นยูจีต่อตาเฉยๆเช่นซีรีส์ตระหนกเอาหนุ่มเช็ดတွေကိုနားဆင်ရပြီးမှာတော့ဆက်လက်ပြီးပြည်ရင်းသတင်းတွေကိုကျွန်မຫນွေဦးမောင်ကတင်ပြပေးပါမယ်ရှင်။မင်္ဂလာညချမ်းပါရှင်။2024ခုနှစ်မတ်လ12ရက်နေ့วิดีโอเอ็นยูจีပြည်ရင်းသတင်းတွေကိုတင်ပြပေးသွားပါမယ်။ကျွန်မကတော့ຫນွေဦးမောင်ပါ။မြို့သားညီညွတ်ရေးအစိုးရဖွဲ့အစည်းအဝေးအမှတ်စဉ်10မြင်းဆောင်2024တွင်ပြောကြားသည့်ပြည်ထောင်စုဝန်ကြီးချုပ်မင်းကွန်းကောက်နှုတ်ချက်ကိုတင်ပြပေးပါမယ်။ကချင်လွတ်လပ်ရေးတပ်မတော် KIA ကမလ9ရက်နေ့ကစပြီးဂျမတ်စစ်ကောင်စီကိုအမြင့်ဖြတ်ရန်အတွက်တိုက်ပွဲတွေစတင်ခဲ့ရမှာ၄ရက်တာအတွင်းစခန်းပေါင်း20အထိသိမ်းယူနိုင်ခဲ့ပြီဖြစ်ပါတယ်။တကယ်တော့ကချင်ကောင်းဆောင်တွေနဲ့ကချင်ပြည်သူတွေဟာမျိုးဒေါ်လာစတင်ကြတဲ့ကကျွန်တော်တို့ဒေါ်လာအင်အားစုတွေနဲ့တူတကွပူးပေါင်းပြီးလက်တွဲတိုက်ပွဲဝင်ခဲ့ကြတာအလုံးလဲသိရှိပြီးဖြစ်ပါတယ်။တစ်သုံးညနှစ်ခွန်တစ်လေလုံးစစ်စင်ရေးလှိုင်းများနဲ့အတူယခုကချင်လွတ်လပ်ရေးတပ်မတော်ရဲ့စစ်စင်ရေးကြီးဟာ
ကချင်းပြည်နယ်အတွက်သာမကနှွေဦးတော်လင်းရေးဆင်နွှဲနေကြတယ်တော်လင်းအင်အားစုတွေနဲ့အတူပြည်သူတရားလုံးအတွက်ကြီးမားတဲ့အောင်မြင်မှုတစ်ခုဖြစ်ကြောင်းပြောကြားလိုပါတယ်တစ်ဖက်ကအောင်မြင်မှုနဲ့အတူဖေးဆက်လိုက်ရတဲ့အရာတွေလည်းရှိပါတယ်တိုက်ပွဲတွေမှာတိုင်းပြည်အတွက်မြင့်မြတ်စွာအသက်ပေးလှူသွားကြတဲ့သူရဲကောင်းအပေါင်းကိုလည်းဝမ်းနည်းစွာနဲ့လေးစားဥညွတ်ကြောင်းပြောကြားလိုပါတယ်ကျွန်တော်တို့အားလုံးဟာစစ်ကောင်စီကိုတွန်းလှန်ချေမှုန်းရင်းရရှိလာတဲ့အောင်မြင်မှုတွေကိုလည်းမျှဝေခံစားကြရမှာဖြစ်တယ်လို့ကြုံတွေ့လာရတဲ့ဘေးဒုက္ခတွေကိုလည်းမျှဝေခံစားကြပြီးတော်လင်းရဲ့ဆုံးတိုင်းအောင်မြင်မှုရရှိနိုင်ရင်အင်အားပြည့်နဲ့ဆက်လက်ချီတက်ကြရမှာပဲဖြစ်ပါတယ်ဂျမစစ်ကောင်စီကတော့နိုင်ငံအနှံ့ကတော်လင်းအင်အားစုများရဲ့ချင်းမုံတိုက်ခိုက်တဲ့ဒဏ်တွေကိုနေစင်းနဲ့အမျှခံနေရပြီးအင်အားတွေရုတ်ရော်လာတာကြောင့်အတင်းအဓမ္မစစ်သားစုဆောင်မှုတွေပြုလုပ်လာရတဲ့အထိပဲဖြစ်နေပါပြီစစ်သားစုဆောင်ရမှာလဲ၎င်းတို့ကိုစန့်ကျင်သူထောက်ခံသူတို့ခွဲခြားမနေနိုင်တော့ပဲရနိုင်သမျှဥပဒေမဲ့နီလန်းတွေနဲ့ပြည်သူကိုစိတ်ဒုက္ခလူဒုက္ခပေါင်းစုံပေးပြီးပြန်လည်းမရှိတဲ့ရှေ့တန်းစစ်မြေပြင်ကိုလွှတ်ဖို့ကြိုးစားနေကြတာဖြစ်ပါတယ်ဒီအတွက်ကျွန်တော်တို့တော်လိုင်းအင်အားစုတွေကတော့တောက်လျှောက်တိုင်းမင်းဆွေးနွေးညှိနှိုင်းပြီးလှုပ်ဆောင်တင်တာတွေကိုလည်းချက်ချင်းဆောင်ရွက်နေကြတာရှိပါတယ်ဒီကနေ့မှလည်းဂျမ်ပတ်စစ်တပ်အဓမ္မစစ်သားစုဆောင်မှုကြောင့်ဖြစ်ပေါ်လာသောနိုင်ငံရေးအခြေအနေအားတော်လိုင်းအောင်မြင်မှုအတွက်အင်အားဖြင့်မဟာဗျူဟာမြောက်ပြောင်းလဲနိုင်ရေးပြီးသက်စီမံချက်ကိုအတည်ပြုနိုင်ရေးဆွေးနွေးကြမှာဖြစ်တာမို့စီမံချက်တိုင်းဆက်လက်လှုပ်ဆောင်ကြရမယ်။လုပ်ငန်းစဉ်တွေကိုအင်တိုက်အားတိုက်ဆက်လက်ဆောင်ရွက်သွားဖို့ဝန်ကြီးဌာနအသီးသီးကိုလည်းတပါးတည်းတိုက်တွန်းချင်ပါတယ်။ဒေါ်လာရေးအစိုးရဖြစ်တာကြောင့်ကျွန်တော်တို့အစိုးရအနေနဲ့ဝန်ကြီးဌာနတာဝန်တွေထမ်းဆောင်ကြတဲ့ဆွေရမှာတာမန်လိုရိုးလှုပ်စဉ်ပုံစံမျိုးတွေမဟုတ်ဘဲဗတ်ပေါင်းစုံရှူထောင်ပေါင်းစုံမလဲဟင်းစီပဲတတိထားစီမံကင်တွယ်နေကြရတာဖြစ်ပါတယ်။စီးရေးကဏ္ဍကိုအာရုံစိုက်ရတယ်လို့မြေပြင်မှာအလုပ်တွေအများကြီးဖော်ဆောင်နေကြရတဲ့အုပ်ချုပ်ရေးကဏ္ဍဘက်ကလည်းလေဟင်းလို့မရပြန်ပါဘူး။ကျွန်တော်တို့အစိုးရစိုးမိုးထိန်ချုပ်နိုင်တဲ့နေရာဒေသတွေမှာတော့နိုင်နိုင်နေနေစီမံနိုင်ဖို့အင်မတန်အရေးကြီးပါတယ်။အုပ်ချုပ်ရေးပေါ်ဆောင်ရတဲ့ကိစ္စဟာအစိုးရတည်းရဖြစ်တဲ့ကျွန်တော်တို့အတွက်အစိုးရအနေနဲ့ဘလောက်စီမံခန့်ခွဲမှုတွေလုပ်နိုင်တယ်လဲဘလောက်နိုင်နိုင်နေနေရှိလဲဆိုတဲ့မျက်နှာစာတစ်ခုလည်းဖြစ်နေပါတယ်။ဒါကြောင့်အုပ်ချုပ်ရေးပေါ်ဆောင်နေမှုအပိုင်းမှာလည်းဝိုင်းဝန်းအားစိုက်ပေးကြဖို့တိုက်တွန်းလိုပါတယ်လို့ပြောကြားထားပါတယ်ရှင်။ပြည်ထောင်စုနဲ့လူမှုကြီးကြပ်ရေးဝန်ကြီးဌာနနဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးဖွဲ့များတွဲဆုံဆွေးနွေးတဲ့သတင်းကိုဆက်လက်တင်ပြပေးပါမယ်။မြို့သားညီညွတ်အစိုးရပြည်ထောင်စုနဲ့လူမှုကြီးကြပ်ရေးဝန်ကြီးဌာနနဲ့စကိုင်းတိုင်းမန္တလေးတိုင်းမကွေးတိုင်းတို့မှရှိတဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးဖွဲ့များတွဲဆုံဆွေးနွေးမှုအစည်းအဝေးချောင်မြင့်ဆောင်2024ကိုမတ်လ17ရက်မနက်10နာရီမှာပြုလုပ်ခဲ့ကြပါတယ်။စည်းဝေးကိုပြည်ထောင်စုနဲ့လူမှုကြီးကြပ်ရေးဝန်ကြီးဌာနတွဲဖက်အမြဲတမ်းအတွင်းဝင်ရဲ့ဆွေးနွေးမှုနဲ့စတင်ခဲ့ပါတယ်။အဲဒီနောက်မြို့နယ်ပြည်သူ့အုပ်ချုပ်ရေးဖွဲ့ဝင်တွေကမူဝါဒလမ်းညွှန်ချက်များမြေပြင်အုပ်ချုပ်ရေးဆောင်ရွက်နေမှုများကြုံတွေ့နေရတဲ့အခက်အခဲများကိုမေးမြန်းဆွေးနွေးရမှာဝန်ကြီးဌာနရဲ့တာဝန်ရှိသူများကပြန်လည်ဖြေကြားခဲ့ပါတယ်။စည်းဝေးကိုတွဲဖက်အမြဲတမ်းအတွေ့အဝင်မှဦးဆောင်ကပြည်သူ့အုပ်ချုပ်ရေးဦးစီးဌာနပြည်သူ့ရဲတပ်ဖွဲ့မိသက်ဦးစီးဌာနလူဝင်မှုကြီးကြပ်ရေးဦးစီးဌာနထူးဆောင်ဆန်းထောက်လှမ်းရေးဦးစီးဌာနတို့မှတာဝန်ရှိသူများစကိုင်းတိုင်းမကွေးတိုင်းမန္တလေးတိုင်းတို့မှရှိတဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးဖွဲ့ဝင်များတက်ရောက်ခဲ့ကြတယ်လို့ဒီရဲနဲ့လူဝင်မှုကြီးကြပ်ဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်ရှင်။အမေရိကန်နိုင်ငံခြားရေးဝန်ကြီးဌာနရှိရရှိများကမြန်မာစစ်ကောင်စီတပ်ရုံးဝန်ထမ်းများနဲ့ဆက်ဆံရေးထူထောင်နေမှုမြန်မာအမေရိကန်များကကန့်ကွက်စာပေးပို့တဲ့သတင်းကိုလည်းတင်ပြပေးပါမယ်။2024ခုနှစ်ဖေဖော်ဝါရီလ6ရက်နေ့ရက်စွဲနဲ့မြန်မာအမ်ဘက်စီဝါရှင်တန် DC Facebook စာမျက်နှာတွင်ဖော်ပြထားသောအင်ဂျီရောမြို့သားလုံခြုံရေးဆိုင်ရာအကြံပေးဖွဲ့ရုံးနဲ့အမေရိကန်နိုင်ငံခြားရေးဝန်ကြီးဌာနတို့မှတာဝန်ရှိသူများအားတက်ခင်းသည့်အာဆီယံကော်မတီဝါရှင်တန်နေလဲစာစာဝဲသို့မြန်မာတန်ယုံယာယီတာဝန်ခံဦးတဝင်းတက်ရောက်ခဲ့မှုတရင်ကြောင့်ပြည်သူများမှလွန်စွာစွန့်ရင်ကန့်ကွက်ကြောင်းဘာမန်ဒက်သို့စာတစောင်းကို2024ခုနှစ်မတ်လ17ရက်နေ့မှာပေးပို့သွားမယ်လို့ဆိုပါရယ်ပြည်တွင်းပြည်ပမှမြန်မာနိုင်ငံဒီမိုကရေစီအင်အားစုများအဖွဲ့အစည်းများစုပေါင်း၍စူပါကန့်ကွက်စာကိုပေးပို့ခြင်းဖြစ်ပါရယ်အာဆီယံကော်မတီ in Washington ACWE အလဲကျဥက္ကဋ္ဌလာအိုတန်ယုံမှဦးဆောင်ပြီးအလို့သောနေ့လယ်စာစာဝဲဖြင့်တဲခင်းအခန့်သည့်အစီအစဉ်ကိုလာအိုတန်ယုံမှဖေဖော်ဝါရီ6ရက်နေ့ကကျင်းပခဲ့ရမှာအင်ဂျီရောမျိုးသားလုံခြုံရေးဆိုင်ရာအကြံပေးဖွဲ့ယုံမှသမရိုက်ဒုတိယလက်ထောင်နဲ့အင်ဒိုပစိဖိတ်ဒေသဆိုင်ရာညှိနှိုင်းရေးမှူးဒေါက်တာခက်ခမ်ဘန် Deputy Assistant to the President and Coordinator for Indo-Pacific Aspen နဲ့ American နိုင်ငံခြားရေးဝန်ကြီးဌာနလက်ထောက်နိုင်ငံခြားရေးဝန်ကြီး Daniel Crichton Britt တို့တက်ရောက်ကြတယ်လို့တွေ့ရပါတယ်။စူပါပွဲသို့စစ်ကောင်စီမြန်မာတန်ယုံယာယီတာဝန်ခံကအာဆီယံသံအမတ်ကြီးများခြားအာဆီယံသံယုံအကြီးအကဲများကိုယ်စားလှယ်များနဲ့အတူပါဝင်တက်ရောက်ခဲ့တာကိုသတင်းများမှာတွေ့ကြရပါတယ်။မြန်မာစစ်ကောင်စီဝန်ထမ်းများတက်ရောက်ခြင်းကိုအမေရိကန်တို့ကလက်ခံခဲ့သည့်လို့ရသည့်
ยามาบิดูลูรูปเสียสวยมุมยาสวัสดิ์จุลนทพยานิดาเตรียมเอาไว้สักกาวสิโกลูยาตัวเตรียมเอาไว้ที่แม่พี่ยายเอาตะเกิดูตบสาวเนลูพี่ป้ายามาใจนามยากาชุ่มเย็นจาบาร์เรอีดูยามาบิดูลูรูแต่โอเองโอเอเนียใจอยากเสียนายดอกเลี้ยมยาลูเดสักกาวสิโกท้าวแขนปั้มมุมยามาปีแอปพลูเอจาวสุบากังเวสามาพบยาท้าวเรสุบาลูตบนี่เลยจะสาวเรนสักกาวสิโกจะเลดยาขึ้นไปจิงโอกังเวเตบีอเมริกาสเตทเดปาร์ตเมนต์အနေနဲ့လက်တလော့ထိုင်းနိုင်ငံမှာမြန်မာပြည်သို့လူမှုကူညီပံ့ပိုးမှုများပြုလုပ်ဆောင်ရွက်ရထားရတွင်စစ်ကောင်စီမှတဆင့်အကူအညီများစီစဉ်သွားခြင်းများမပြုလုပ်ရက်ဘာမာအရှိမြန်မာပြည်ဆိုင်ရာအကူအညီများအများဆုံးထိတိရအကူအညီမှုပေးရန်လက်ရှိစစ်ကောင်စီတရားမျှတမှုမရှိသောစစ်မှုမထမ်းမနေရဥပဒေကိုလည်းအမေရိကန်အစိုးရအနေနဲ့ထိရောက်စွာကန့်ကွက်ရှုံချပြီးဖိနှိပ်ခံမြန်မာပြည်သူပြည်သားများဘက်မှရက်တိအကူအညီပေးရန်တောင်းဆိုရေးသားပေးပို့သွားမယ်လို့တင်ရရှိပါသည်အမေရိကန်ဆွေရည်အချို့သောအရာရှိများတန်တမန်များသည့်စစ်ကောင်စီနှင့်ဆက်ဆံရေးတစ်ခုခုထူထောင်နေမှုဆိုပါဆက်ဆံရေးကိုသတင်းများဆိုရှယ်မီဒီယာများတွင်ဖော်ပြနေမှုတို့သည်မြန်မာနေဦးတော်လှန်ရေးနှင့်မြန်မာပြည်သူလူထု၏အကျိုးစီးပွားကိုကျိုးပြမှုမရှိဟုဘေးအေရီးယားအခြေစိုက်မြန်မာရေးလှုံ့ဆော်သူတို့ကမှတ်ချက်ပေးလိုက်ပါရရှင်ခုတင်ပြခဲ့တဲ့သတင်းတွေကို Radio NUG သတင်းတောက်ကိုခန့်မှပေးပို့ထားတာဖြစ်ပါရရှင် Radio NUG မှဆက်လက်အသံလွှင့်နေပါတယ်ကုဆလပီဒေါ်လေးကပြကဏ္ဍမှာကိုအောင်မိုင်းရေးသားထားတဲ့ရူပြတ်တော့ကိုဖျက်ဆီးခြင်းလို့အမည်ပေးထားတဲ့ကပြလေးကိုနှွေးဦးမိုးကခန်းစားရွတ်ဖတ်ပြီးမှဖြစ်ပါရဲ့ရှင်ရူပြတ်တော့ကိုဖျက်ဆီးခြင်းလေရင်တွေနဲ့ဘုံတွေကျဲတိုင်းလက်နက်ကြီးတွေနဲ့ထင်ရပစ်တိုင်းစစ်ပွဲကိုအနိုင်ရမယ်ဆိုရင်ဗီယက်နမ်စစ်ပွဲမှာအမေရိကန်စစ်နိုင်မှာပေါ့ဂျူးအမျိုးသား6တန်းကိုတတ်ပြီးဥရောပတခွင်မီးလောင်ပြင်ဖြစ်အောင်ရက်ဆက်မှုအပေါင်းတရပူစောင်းတိုင်းသာစစ်ပွဲကိုအနိုင်ရမယ်ဆိုရင်ဒုတိယကဘာစစ်မှာဟစ်တလာစစ်နိုင်မှာပေါ့ခုခံစစ်တိုက်ပွဲညီညွတ်ချင်းယုံကြည်ချက်တစ္ဆာတရားနဲ့ပေးဆပ်မှုတွေကသာရက်ဆက်ရုံမာမှုတွေကိုတုတ်တင်နိုင်မှာပေါ့အခက်အခဲတွေကိုတိုက်ခိုက်နိုင်တဲ့အခါလွယ်ကူခြင်းဟာမိတ်ဆွေကောင်းဖြစ်လာတယ်။အကြောက်တရားတွေကိုတိုက်ခိုက်နိုင်တဲ့အခါတတိရှိခြင်းဟာမိတ်ဆွေကောင်းဖြစ်လာတယ်။ဆုံးရှုံးမှုတွေကိုတိုက်ခိုက်နိုင်တဲ့အခါအောင်မြင်ခြင်းဟာမိတ်ဆွေကောင်းဖြစ်လာတယ်။ဖိနှိပ်မှုတွေကိုတိုက်ခိုက်နိုင်တဲ့အခါလွတ်မြောက်ခြင်းဟာမိတ်ဆွေကောင်းဖြစ်လာတယ်။အာယုံမတက်မီရိုးပြက်တော့ကိုဖြတ်နိုင်မယ်ဆိုရင်တော့ငါတို့တွေဒီစစ်ပွဲကိုအနိုင်တိုက်နိုင်ကြပြီပေါ့ကိုအောင်မိုင်ဗီဒီယိုအန်ယူဂျီကိုနားဆင်နေကြတာပါရှင်ဆက်လက်ပြီးရေဒီယိုအန်ယူဂျီမျက်မှောက်ရေးကဏ္ဍမှာတော့အမေရိကန်နိုင်ငံသားဝန်ကြီးဌာနရှိအရာရှိများကမြန်မာစစ်ကောင်စီတပ်ရုံးဝန်ထမ်းများနဲ့ဆက်ဆံရေးထူထောင်နေမှုအားမြန်မာအမေရိကန်များကကန့်ကွက်စာပေးမှုနဲ့ပတ်သက်၍ဆန်ဖရန်ဘေးဧရိယာမှာမြန်မာအရေးဆောင်ရွက်နေသူမက်ခင်သီရိနန္ဒာဆိုးရဲ့ပြောကြားချက်ကိုနားဆင်ကြရပါမယ်ရှင်။ဟုတ်ကဲ့ရှင်ကျွန်မကတော့ Alliance for Democracy ရဲ့မြန်မာကိုဖွဲ့စည်းတည်ထောင်ခဲ့တဲ့မက်ခင်သီရိနန္ဒာဆိုးဖြစ်ပါတယ်ရှင်။ကျွန်မတို့ပြည်တွင်းပြည်ပမြန်မာနိုင်ငံဒီမိုကရေစီအင်အားစုတွေအဖွဲ့အစည်းတွေအလုံးပေါင်းပေါ့နော်အဖွဲ့80ကျော်နဲ့ Now Cambodia တို့ခမာတို့လို့နိုင်ငံတကာအဖွဲ့အစည်းတွေလည်းပါဝင်ပြီးတော့မှ2024ခု February 6ရက်နေ့ဆိုရင်လည်းဒီမြန်မာ Embassy Washington DC Facebook ပေါ်မှာတင်ထားတဲ့သတင်းတစ်ခုပေါ့ ASEAN Committee Washington မှာရှိရဲ့အင်ဖြူတော့အမျိုးသားလုံခြုံရေးဆိုင်ရာအကြံပေးအဖွဲ့ယုံနဲ့သူတို့ American နိုင်ငံသားဝန်ကြီးဌာနတွေကတာဝန်ရှိရသူတွေတက်ခင်းပြီးတော့အလုပ်သဘောနည်းလည်စာစားပွဲကိုဒီမြန်မာစစ်ကောင်စီဘက်ကတန်ယုံယာယီတာဝန်ခံဦးတန်ဝင်းကိုသူတို့တွေဖိတ်ကြားပြီးတော့တက်ရောက်ခွင့်ပေးခဲ့တဲ့သတင်းအပေါ်မှာပေါ့နော်ပြည်သူလူထုဟာလွန်စွာစိုးရိမ်ပြီးတော့မှဒီကိစ္စကိုကျမတို့အားလုံးကန့်ကွက်တဲ့အကြောင်းကိုအစားတစောင်းရေးပြီးတော့ဘာမာဒက်စ်ကိုမလ17ရက်နေ့2024ခုနှစ်မှာပေးပို့သွားမှာဖြစ်ပါတယ်အဲစာထဲမှာတော့အဓိကအားဖြင့်ဒီ ASEAN Committee Washington ACW ကနေပြီးတော့မှအလှည့်ကျဥက္ကဋ္ဌဖြစ်တဲ့လာအိုတန်ယုံကဦးဆောင်ပြီးတော့ဒီအင်ဂျူရော
อมิวตาลงจงยีสายอ่ะจำเป็นอพยพยองอ่ะตมราเย่ดูดีอ่ะเล่าท้าวบ่เนาะอินโดแปซิฟิกดีตาสายอ่ะนี่นายมูดาวดาคาร์ดคัมเบลเนี่ยตู้อุซาวเนี่ยตาวินชีเย่ดูรีเย่นอกจากอเมริกันนายงานใหญ่วันนี้ฐานะเล่าท้าวนายงานใหญ่วันจีแดเนียลคริสตันบริกอุซาวบีรอตาวินชีเย่ดูรีเย่เล่าตัวนี่เลยสาสาวเว่ตะเคเอคันเนี่ยเซนลาวลาวตันยองมาจำปาเกะเฉยมาญมาตันยองยาอยู่ตาวินกันดีเย่นอกอาเซียนตะอเมตติชาอาเซียนตันยองอจีเก้ริโกเซเลริเนี่ยปาวินตะยอกขွင်โอตัวปีแก่เลยมาตามยิ่งแก่อุบ่เนาะดีสกาวสีแบบกูไอ้ลุงมาตามยิ่งแก่เลยตัวจำมั่วดีเกี่ยสาวอุบ่เลยจำมาเราปีดูลูดูอ๋อดีเล่าที่ยาสเวมูเรียสว่าจูหลงไปรอตัดเพี้ยนนี่เลยแต่ยามาเว้นสกาวสีโอ้ดีลุงลูยาตัวเองไปรอแต่ยังเว้นที่แม่เปียวยาเยาเดดีลุงเล่าเยอะเดียปีดูลูดูเยอะแต่โอเองโอ้แอนเนี่ยจ่ายเอาสินายเนี่ยเล่าเยอะเดียเพี้ยเดเกี่ยสาวเดียเพี้ยเดแต่จำมั่วดีลุงdemocracy ကိုဥထိပ်ထားတဲ့လူ့ခွင့်ရေးကိုဥထိပ်ထားတဲ့အမေရိကန်နိုင်ငံရဲ့ခေါင်းဆောင်တွေအနေနဲ့ပေါ့နော်ဒီလူသက်စစ်ကောင်စီကိုထောက်ပံ့ပံ့ပိုးမှုတွေမပေးဖို့လိုအပ်တယ်ဆိုတာကိုရေးသားထားတယ်ပေါ့နော်စာထဲမှာအဓိကအချက်အနေနဲ့ပေါ့လေအာတပြိုင်တည်းထဲမှာပဲဒီအကြောင်းကိစ္စတွေမဟုတ်ဘဲနဲ့အခုဒီလက်တလောပေါ်ထိုင်းနိုင်ငံမှာမြန်မာနိုင်ငံကို humanitarian aid တွေပေးပို့ဖို့အတွက်သူတို့တွေရာထားတဲ့နေရာမှာလည်းပဲဒီ8 day ဒီကုအကူအညီတွေဟာဆက်ကဆလက်ကနေတဆင့်ပေါ့နော်စီစဉ်ပြီးတော့ပြည်သူစီကိုတွားမဲ့အစီအစဉ်နဲ့ပါဝင်နေတယ်ဒါတွေကိုလည်းပဲ American ရဲ့ State Department ကနေပြီးဒီတိုင်းလက်ပိုက်ကြည့်မနေဘဲနဲ့ပေါ့နော်အဲ့လိုမျိုးဒီစစ်ကောင်စီကတဆင့်အကူအညီတွေစီစဉ်သွားဖို့မပြုတ်လို့ဖို့အတွက်ကိုဝိုင်းဝန်းပြီးကူညီဖို့အတွက်ရဲ့နောက်တစ်ခါဘာမှအဲ့ထဲမှာရှိနေတဲ့မြန်မာပြည်ဆိုင်ရာအကူအညီတွေကိုလည်းပဲအခုချိန်ထိပေါ့နော်အမြန်ဆုံးတတိယရောက်မဖြစ်သေးတဲ့ကိစ္စတွေကိုအမြန်ဆုံးတတိယရောက်ကူညီပေးနိုင်ဖို့ရဲ့နောက်တစ်ခါလက်ရှိစစ်ကောင်စီရဲ့တရားမျှတမှုမရှိတဲ့စစ်မှုမထမ်းမနေရဥပဒေတွေကိုလည်းဒီ American အစိုးရအနေနဲ့ထိရောက်စွာကန့်ကွက်ရှုတ်ချပြီးတော့မှဒါကြောင့်မို့လို့ဖြစ်လာတဲ့နော်ပြည်သူတွေရဲ့ချက်တဲတွေခံစားနေရတဲ့ဒုက္ခတွေကိုလည်းဝိုင်းဝန်းကူညီပေးဖို့အတွက်ကိုတောင်းဆိုပြီးတော့ရေးသားပေးဖို့သွားမှာဖြစ်ပါတယ်အကျမတို့အနေနဲ့ကတော့ American အစိုးရတဲမှာရှိတဲ့ဒီလိုပေါ့အချို့အရာရှိတွေเนาะတန်တမန်နေရာစစ်ကောင်စီနဲ့ဆက်ဆံရေးတခုခုကိုအခုလိုတီထောင်နေတာတွေเนาะဒီလိုဆက်ဆံရေးတွေကိုသတင်းတွေလောက်ပြီးတော့ social media တွေမှာပေါ်ပြနေရတာကျမတို့ຫນွေဥတော်လည်ရင်းနဲ့ဗမာပြည်သူလူထုရဲ့အကျိုးစီးပွားကိုတော့လုံးဝအကျိုးပြုမှုမရှိဘူးလို့ကျမတို့ထင်မြင်ယူဆပါတယ်ကျမတို့အနေနဲ့ပြင်းထန်ကန့်ကွက်ပြီးတော့ရှုံချသွားမှာဖြစ်ပါတယ်ရှင်ကျေးဇူးအများကြီးတင်ပါတယ်ဆက်လက်ပြီး Radio NUG ရဲ့တိုင်းသားဘာသာစကားထုတ်လွှင့်မှုကိုနားဆင်ကြရပါမယ်။ဒီအစီအစဉ်မှာတော့ပတ်စင်သတင်းများကိုနောက်ပိုးပြင်ဘာသာနဲ့နန့်ထီထာမီကတင်ပြပေးမှာဖြစ်ပါတယ်ရှင်။နေမမကူအဒီလဆိုင်ပစုံဝိစဘဘာနတိလဆစစီစချောင်းဝဲပဒု NUG လန်ခွေလူဖလောက်ရှိုးစတီလန်တို့လန်ဖော်နော်လို့ဘုနိုင်ရောင်အိုက်ဒိုတို့ဖလောက်ထဲမှာနဲ့တိမုကနုယာထပ်ပေါ်ဘတ်စတာလက်ထဆပရလဖာနော်လို့ပါလကရပတ်တော်စပရလဖာနဘမွေဒယနာတိထမီနလိုစပရခတဲ့ကွေးနမွေဒအပထုခွေးဆက်ကဆက်ကဘယူဖလောက်စဒုစခလဖာကနေကပိုတိုပဒံခွေးချိုင်စတုထအန်စာကဘယူဥတုလဖာယောကကိုဒိုစတဲ့စလိုက်စဝနောဂိုင်ဆက်ကဆာကဘယူဖလောက်စဒုစခလဖာယောအပထုခွေးဒကနေကလက်တိခဟူကပဒုလဖာအောက်ကဆစတုထအန်စာထိုင်ကဘယူတုလဖာယောအပထဝေးဒကနေကဘဆိုင်ကကုချဘယာကမ္လစရိစဝါယောစတဝိဒနောအဂိုက်ပလက်မန်နီကမ်ပိကရနောထထံဘူဘတိယထဝိဒနောလောစရိစဝါယောစတဝိဒလနီတောင်နီစီလင်းနေလမ်းမရှာစီတန်နောကပါဆိုင်လက်တိကဟူကပဒုလဖာကုမ္နီလဖာယောဘုတုခုဒောပဒံထဝိဒကနိအကလသကဆာအောတုထအစတကဘယုဖာယောအပထခွေဒကနိအကတဲ့လက်စတုထုတုလဆဖာလကဘံဖလာစတုထုတုလဆလဖာယောဖဘိထဝိဒကနိအကတိကဘောတိကခလကမ္လလဖာမခုလထိုက်ဆောကကခုဒမိုင်ဒါဘောဘဆိုင်တိကန်ထဘရရတယ်ကခုထဘရခမလစရိုက်စကနောဂေပတိယဘာနောလဘုတုစာပထခွေကဘယူအတုစရိုက်စကယခမလဖာနောဘုတုပါကရဘကရပနုလမခုလစနိဝိဒါအတုပနုလနိဝိဒါလစဂံခံဖေးခွမန့်ခံဖေးလက်တာခံဖေးဒဲစစီလာဒိုင်စုမှုခံဖေးတွစ်တာခံဖေးလက်ဖာယောအဝိဒါကောဒဲဘုတုဘဆိုင်လက်ခရဒါဝေတုကဝိုက်ထတုဝိဒါလိတ်ဒုံလဖာပါဝိဒါနောအဂိုက်ဘလက်မနီခံဖေးခရနောထထံဘဘတိယဝိဒါနောလလဘူယောတောစကဆနောလစဒုစကအဖလောင်းအဝေဒီအခိုင်လန်ဆဝိဒါကြောင့်ခုတော်မနိတုထက်ကဘညုဖလောင်းစဒုစကလက်ဖာယောအကြောင်းလစဒုစရာတဲ့စအဖူကောက်လက်ဖာအောင်ဒုနိထဘာအခိုင်ဂိဝိဒါလနိုင်ကြီးခမလက်ဖာ
อัตตาเดอเจงและพาบาทไทยสากุนิวิดาอาจอมบุตุสตุทธันสาไทยกับเบญยุตุและสักษาเอาและพายอบุตุอาบัตวิดากันนี้เองบาสายกันคุเทบยาคำนั้นสายสวาและพายอเพอบุตุกันนั่นละมาคุละเสกันเบลดมันิกะไปเนาะทุกท่านบุบาติยาวิดานอลสับระละไข่กับยูนามวยดาพากันคำนั้นพาอาคุทุสตัยโอเปอเรชั่น0307ยนอไงทุกท่านบุบาติยาใจเอวิติตาสายดูนอลและก็จะสื่อขนาดพากันไว้ดอกเพื่อสร้างทางละลามาชาซีแต่ละก็เอาช็อกกี่ไอเดมหาไม่ครบปุระพามาคุณหลอดไทยเซอร์ละมวยสะดุดเสียไทยเซอร์0307ยออาคุทุสวีดานุออกไงเอาละพากันคำนั้นละพานอเท่าทำอุบายเดียไทยเอาไว้ติดตาใส่ดูละพานอโลและสะดุดเสียไทยประมาณมาตั้งเซอร์สักกษะเอากันละมวยโอเปอเรชั่น0307ยออาคุทุสวีดานุออกไงปาวิดาละกาได้บ้างปะละแล้วขวัญไทยบ้านนักข่าวมูชาอาคุจ่าปะละคู่ดมาไทยสะดุดเสียไทยเซอร์ละพายอไอดูวิดานุออกไงเดเซอร์สะพองเพลย์นอลดูนี่ปาวิดบล็อกนอออกไงเล่ยพงปาวิดาฝันไหนละพายอโคดอผ่าชาวิดาก็เดินในไทตัสไอดูละพานอลและบุยอเชกีไอโอกีไอเอสมาละคูดูจะเอาลงละมวยไลซากับพลาวสกัสซาเดินลงละพาเดอเวดิลังละพายอโคดอเดินไทวิดานอลละมวยโอเปอเรชั่น0307ยอปออาละพักกันละมวยพักเกปีดีไอตบุละพาซีนละมาคูหลังไทเซนอกไอปติยาบานอลสับประละไข่กยวยนมวยดาสกัสซาเนาะโคดอมานิสามานิเนาะทาติกันสดุสาดุมาตะเนอทัมเปปาละบัทท่องมาตีอภูกออาอาอาวิดาအဂိုက်ဖန်နေရာကစီရောပါလဘတိသဝိစနအဝိဒာနေထောင်နွေးစီခွေရနအဂိုက်ညာလင်းတိစအခမယုစခရနထထံဘဘတိအဝိဒာလလရီဖော့ဖနလလလရီဖော့ရောပပရှာရိုက်ကတဲ့အဖန်ကူဘထုတ်မသိအဂိုက်ဖန်လဖယွန်အခသဝိဒာနောကောစုကောသဝိဒာနောအခလစကဆနခုဒမနိထတိကစဒုစဒုမောကလခိုင်စတလနေထောင်နွေးစီကနေလာဖေဖျော်ရီထသဝိဒာလနေထောင်နွေးစီသွန်းနေလာဒီဇင်ဘာအထောနအဂိုက်ပတိယာဘနလสมัติมาสัสเซบูผู้ก้าวอาตุลอมเวสกัสซาผู้ก้าวนอและในปีรอและปาริบาเอาชนสุขานอกสิลิลังพอเวทีนอคุดอมาไทเซบูโยอตุก้าวและสมัติมาทัสเซผู้พัมเดลอมเวเกียคู่เดือนอบูคุดอมาเวดาละสกัยขานอลงอพัดดูพอก้าวคำนบัติเวดาเอาเวดากระเทาย้ายสิลิยานอกไปปฏิยาบานอโลและพอคุยนิทานิสิตในลาติซิมบัตสุดาละวิดาซ่านี่ท่านนี้สิตันในลาเซตินเบอร์ทัสวิดาและลาติซินเบอร์อัตโตและลาลิเบตันพอสักกาซานอมาติมาสัตใช้ประคำนั่นละพาไก่ทวิดาเตอร์สีนุ่ยเมย์กอลบาติอาวิดานียาโคสิตการโนไกปติยาบานโลและยันเลติครอเลริพอพอและเดอร์พลอตันทาได้บาลาเอาได้พาก็ในยอนี่ท่านนี้สิลินในลาเซนิโอรีและฟิฟิโอริเดลามาชาเปอร์ซีและสักกาซานอมาติมาสัตใช้ประคำนั่นละพาอาวิดาอาอากรนอกายเอาละลงวะเพอคำนับปุระพัสลองลองตัวปฏิยาบานอโลสับระละไข่เธอกยวยนามวยดาและมูเปียเวอินายแต่ช่วมีอันเสือจาวสบายตุรุกระพลงเดยเยอพลูกระยาบแลมีอันควยวิดานอกายปฏิยาบานอโลและกระยาสิขนาเพกเวดาทาวสุวิดาและมูเปียแต่ช่วมีอันเสือยอจาวสบายตุรุกระพลงเดยเยอพลูกระยาบแลมีอันควยวิดานอกายมูเปียปิริเอเนาะทัชมบุบาติยาวิดานอโลสัตถันละมูเปียเวและมุนลิกิกกายและอมเวสัตถันละแต่ช่วมีอันเสียยอทอสุวิดาละมูเปียเวอีพอกาวมีอันเสียบุยอเจ้ามูเปียคำละสับเดินสักครอสวีกัชเอาละสวีเพอเตอร์พุละพานอบาคุดอมาติไทมีละพาเดคุดอเดอเอาชายสับเดินชายมีพร้าละพายอละไหนกิลิอุเสียสวิดาอเจ้ามีอไกไททอสุวิดาละมูเปียเวดอพอกาวบุยอัจฉริยะมูเปียเวดอพอและสบายตุรุกพลงเดประชาเยกยาบเลมีอังควยวิดานุอกายปติยาบาละ MPPDA สะทุธรรมบุบาติยาไทสปรสมาลาอนอลมกุนิยาทะบาบาสราลันทาสปรละพานมดควยละปิคุณัสเดมพะคมละละพาบุตุดุนิมาสมุสชูสุภัยกะปะสอยสบบานอลဒီကနေ့ကတော့ဒီညနေပဲ Radio NUG ရဲ့အစီအစဉ်လေးကိုခေတ္တရ延လိုက်ပါမယ်ရှင်။မြန်မာစံတော်ချိန်မနေ့၈နိုင်ခွဲနဲ့ည၈နိုင်ခွဲအချိန်မှာပြောင်းလဲဆိုပေးကြပါလို့ရှင်။ Radio NUG ကိုမနေ့ပိုင်း၈နိုင်ခွဲမှာလိုင်းတူ16မီတာ19.7 MHz နဲ့ညပိုင်း၈နိုင်ခွဲမှာလိုင်းတူ25မီတာ17.6 MHz တို့မှာဓာတ်ရိုက်ဖမ်းအားစင်နိုင်ပါပြီရှင်မြန်မာနိုင်ငံသူနိုင်ငံသားများကိုစိတ်နှဖျားစမ်းမချမ်းသာလို့ဘေးကင်းလုံခြုံကြပါစေလို့ရေဒီယိုအန်ယူဂျီဖွင့်သူဖွေသားများကဆုတောင်းလိုက်ရပါတယ်ဆန်ဖရန်စစ္စကိုဘေးအေရီးယားအခြေဆိုင်မြန်မာမိသားစုများ
နိုင်ငံတကာကစိတ်နှာရှင်များလို့အားပေးများရဲ့ Radio NUG ဖြစ်ပါလိမ့်ရှင်။အရေးတော်ပုံအောင်ရမည်။မတရားမှုကိုစတင်တော့ Break